အလုံးမင်းမင်္ဂလာပါရှင်ဒီနေ့မှတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်ပြရေးသားထားတဲ့9006ပြန်ပြီးဆွေဇာတ်လမ်းလေးရဲ့ဒုတိယပိုင်းကိုတက်ဆက်ပေးမှာဖြစ်ပါတယ်။ဒေါ်စီစီတွေးနဲ့ခင်မဦးသက်စင်တို့ဒေါ်တီတီဦးပို့လိုက်ရာဆေးရုံလိုက်သွားလေရဲ့။ဦးမင်းအောင်ကသူ့ကားနဲ့သူ့အိမ်ကိုပြန်လာစဉ်ဦးဖေညိုတို့ရောကားရက်ပြီးရဲ့။ဒေါ်တီတီဦးဆုံးသွားပြီဆို။ဟုတ်တယ်အလားကိုဆေးရုံပို့လိုက်ပြီ။မြို့ထဲမှာတော့တည်င်းထွက်နေရဲ့။စီယာဦးကဒေါ်တီတီဦးကိုတက်လိုက်တာတဲ့ဟုတ်နိုင်မလားဗျာစီယာဦးဒီလောက်မိုက်မယ်ပါမလားသူ့အန်တီဦးကသူ့အတွက်မြေမို့တောင်ကျေးဇူးရှင်ပဲအေးဗျာကြားတာဗျာစိတ်မကောင်းစရာနဲ့စိတ်မချမ်းသာစရာတွေပဲကျုပ်စိတ်ထဲမှာစီယာဦးကသူ့အန်တီကိုတတ်တယ်ဆိုတာလုံးဝမယုံကြည်နိုင်အောင်ပဲဦးမင်းအောင်ဘလို့ချင်းလဲဖြစ်ပေါ်ကတော့ခက်ရှုပ်ရှုပ်ပဲဘာမှဦးတိတိကျကျမပြောနိုင်သေးဘူးအမှုတစ်ခုဖြစ်လာရင်ရှူထောက်အမျိုးမျိုးကကြည့်ရတယ်ကိုကျုပ်ဘလို့မှမထင်တတ်သေးဘူးအခုကိစ္စတွေမှာမြုပ်ွက်တို့လှုပ်ွက်တို့ရှိနေစွာကျုပ်ထင်တာပဲထို့နောက်ကားကိုပြန်မောင်းလာတဲ့အိမ်ရောက်တာနဲ့သမီးတွေကိုမတွေ့ရတော့တအိမ်လုံးလိုက်ရှာကြည့်ရဲ့အိမ်မှာနှွေးရှိမနေတော်ကျွေလာစမ်းမအောင်မိဖို့ရတော်ကျွေဦးမရောက်အရှိကိုရောက်လာတယ်ကျုပ်အပြင်မသွားခင်ကတည်းကသမီးတွေကိုမတွေ့ဘူးကျုပ်အပြင်တော့တော်တော်ကြာသွားတယ်သမီးအိမ်ကိုပြန်လာလားမလာပါဘူးဆရာကြီးကျမတော်နွေရထမင်းစောစောစားတယ်လို့ခူးကြွေကိုလိုက်ရှာပါသေးရဲ့ဒါမှမဟုတ်မတွေ့ဘူးတမီးကတနေရာမှာနေပြီးအိမ်ကိုဖုန်းဆက်သေးလားမဆက်ပါဘူးဦးမင်းအောင်ခြံထဲစင်းပြီးကလထိုင်မှာထိုင်ရင်တမီးနွေကိုစောင့်နေမိရဲ့ဆရာဦးကားနဲ့မောင်းထွက်ပြေးလာရာနောက်ကဦးသက်စင်ရဲ့ကားလိုက်လာတာကိုနောက်ကြည့်မှန်းအမြင်ရတယ်ဦးသက်စင်ကိုမျက်စိဖြတ်ထားပြီးတော့ဆရာဦးမြန်ကုန်းတက်တယ်ကိုမောင်းလာတယ်ဒီနေ့ညနေမှာနှွေးနဲ့ချိန်ထားတာသူကမြန်ကုန်းတက်တဲ့စီကိုမောင်းရင်ဖြစ်ပျက်ခဲ့သမျှကိုစဉ်းစားနေတယ်။ဒီနေ့ညနေဥပိုင်းစစောကခြားတိတ်တယောက်အင်းရှိလာပြီ။ဖြိုးအကိုစီရအောင်ခမရကိုအတော်တော်ဒီတီဦးကအခုချက်ချင်းလာခဲ့ပါလို့ပြောခန့်လိုက်လို့ဗျ။အဲ့လိုပြောပြီးတော့ခြားတိတ်ပြန်သွားတယ်။စီရအောင်ခြားတိတ်ကိုအိမ်ထဲထွက်ကြည့်ပေးမယ်။ခြားတိတ်ကပြောပြီးပြေးသွားသလားမသိ။အဝေးယူရောက်နေပြီ။ဦးတေစာနဲ့အတူနေစီရအောင်အိမ်မှာတယ်လီဖုန်းမရှိ။အန်တီဦးကသူ့ကိုတွေးချင်အခုလိုပဲခြားတိတ်တယောက်ကိုပြောခိုင်းတတာအန်တီဦးခေါ်ရင်လည်းမသွားလို့မဖြစ်ဒီလိုနဲ့အန်တီဦးရဲ့အိမ်ကိုရောက်လာတယ်ခြံတကားကပွင့်နေတယ်အခုတန်ပါကြတကားကြီးဟာလာဟင်းလင်းပွင့်နေရောမခအိမ်ထဲမှာလည်းဘာတမ်းမှမကြားရဇေယျဦးအင်းရှိမှကားရက်ပြီးတော့ပွင့်နေတဲ့တကားနေဝင်လိုက်တယ်ဇေယျဦးအသေးထိတ်အောင်မြင်ခွင့်ရစိုးဝလာတယ်အန်တီဦးကဧကန်အလဲမှုေးပွားကော်စော်ကြီးပေါ်မှာပလက်ကြီးလဲကျနေရဲ့သူ့ခေါင်းဘက်မှာကိုယ်စောပမာလဲတွေးနေွက်ကြီးရှိနေရဲ့အန်တီဦးတိတ်နေအောင်ဇီယာဦးတိတ်လိုက်ရတယ်ဘာလို့ရမယ်မသိအန်တီဦးပွေထားရနေပြန်ချပြီးတော့ခြံထဲကိုလှမ်းကြည့်လိုက်တယ်အန်တီထွေးရကောင်မြင်လိုက်ရတယ်အန်တီထွေးကိုငိုကလေးကဇီယာဦးမတွေ့ချင်းအခုအန်တီဦးအလောင်းနဲ့မိမိကိုတွေ့သွားရင်တော့အန်တီထွေးပောက်ကြရပြောတော့မယ်ဇီယာဦးဘာလို့ရမယ်မသိကားရကဦးသက်စင်ဆင်းလာစင်ပါပဲခြံထဲကိုနောက်ထပ်ကားတစ်စီးထပ်ဝင်လာတယ်အကဲဦးမင်းအောင်ရဲ့ကားပဲရဲရီရောက်လာပြီးတော့မိမိကိုမေးရင်တော့ဘယ်လိုဖြေရပါမလဲမိမိရောက်လာချိန်မှာအန်တီဦးဒီပုံစံတိုင်းတိတ်ဆုံးနေပါလို့ပြောရင်ရဲရယုံမာတယ်လားဘလို့မှမယုံနိုင်ကြံ့ရလည်းမရထွက်ပေါက်လည်းမရမို့ရှိုကစ်နောက်မှာရှိရဲ့ခန်းစည်းကွယ်နောက်မှာဝင်ပုန်းလိုက်တယ်အကဲဦးမင်းအောင်ကအန်တီဦးလောက်လိလာပြီးရင်တော့ရဲကိုအကြောင်းကြားဖို့တယ်လီဖုန်းစီသွားရင်ပုန်းနေတဲ့မိမိကိုတွေ့သွားလေရဲ့ဇေယျဦးဘာမှမစင်းစားတော့ပဲအန်ကဲဦးမင်းအောင်ရှိရပိတ်ကတင်းစားတာအတင်းတွန်းဖဲ့ပြီးတော့အန်ကဲထွက်ပေါက်စီကိုပြေးထွက်ခဲ့ပြီးပပလစ်ကောင်မောင်းထွက်ခဲ့တယ်မြိုင်ကုန်းတော်ရဲ့ရွှေအုပ်ဖားတစ်ပင်တွေအောင်မှာဖွက်ထားပြီးတော့တက်တဲစီကိုရှောက်လာတယ်ကိုဦးရဲ့ကြားလိုက်တာနှွေးတယောက်တည်းကြောက်လိုက်တာအိမ်ကိုလည်းမပြန်ရဲတော့ဘူးလေဇေယျဦးနှွေးရဲ့ပကုံးလေးကိုယူရစွာဖက်ရင်တပြင်းမှုတ်ထုတ်လိုက်တယ်ကိုဦးဘာဖြစ်နေရလဲပါရီယာဘလို့ဖြစ်မယ်မသိတော့ပါဘူးနှွေရယ်ကိုတော့နားမလည်တာပဲကြုံတွေ့ကြရတယ်ဘာပဲဖြစ်ဖြစ်ကိုဒုက္ခအကြီးကျယ်ရောက်ပြီဆိုတာသိကြတယ်နှွေကိုရဲတွေလိုက်ရှာနေလောက်ပြီတွေ့ရနေဖမ်းမှာအန်တီဦးကိုကိုတတ်တယ်လို့သူတို့တွေယူဆမှာဘာလို့ဖမ်းမှာလဲအန်တီဦးကိုဘာလို့တတ်ရမှာလဲလဲဘလို့ပဲဖြစ်ဖြစ်ကိုအပေါ်ထင်စရာတွေဖြစ်သွားတယ်နှွေရန်ကုန်မှာနှင်းစီနယ်ကိစ္စတော့ကလည်းကိုထင်စရာတွေဖြစ်သွားပြီကိုရဲရမေးတယ်ယူတော်ယူချင်းလောက်တယ်အိမ်တော်ကနာမည်ဆိုးရလဲအရှိနေတော့အခုအန်တီဦးကိုကိုပဲတတ်တယ်လို့ယူဆမှာနှွေးငိုရပြီစစ်သူနဲ့ခိုးရလိုက်လာခြင်းတော့ဒီလိုပြဿနာတွေဒါမရှိရင်တော့
ရှင်ခုံစရာတွေကြည်နူးစရာတွေခံစားရမှာအခုတော့ကိုဦးရဲ့ဒုက္ခကြောင့်ຫນွေမျက်ရည်ဖြန်ဖြန်ကျရတော့တယ်ကဲຫນွေကိုတော့ပြေးနိုင်သမျှပြေးရတော့မှာအခုຫນွေနဲ့ချိန်ထားတာမို့မရောက်ရောက်ဒီတက်တယ်ကိုလာခဲ့တာဒီတော့မိုးမထုတ်ခင်မှာຫນွေအိမ်ကိုပြန်ပြီးတော့ကိုဦးကဘယ်တော့မှညာမပြောတတ်ဘူးစွာຫນွေယုံကြည်ပြီသားအန်တီဦးကိုမတတ်ဘူးစွာຫນွေယုံကြည်တယ်ຫນွေတခုပြောမယ်နော်အန်တီဦးကိုကိုတက်တာမှမဟုတ်တာရဲတွေကိုရှင်ဆိုင်ဖြည့်ရှင်းပါလားကိုတော်တော့ຫນွေကိုတို့ရနေရဲရဖမ်းပြီးအချုပ်တဲထဲမယ်နောက်ပြီးဝိုင်းပြီးမိကုန်းတွေထောင်တောင်းမိမှာသူတို့မိသမျှတွေကိုမဖြေနိုင်တဲ့မိကုန်းတွေဖြစ်မှာတရားခံအစ်စ်ကိုသူတို့ရှာမတွေ့ရင်နောက်ဆုံးကိုပဲလူတက်တရားခံဆိုပြီးရုံးတင်မှာပဲမဖြစ်ဘူးຫນွေကိုအတွက်လွတ်ရအောင်ပြရအကောင်းဆုံးပဲဒါဆိုလည်းအတူတူပြေးကြမယ်ကိုနွေအခုအိမ်ကိုပြန်နွေအိမ်ရထွက်လာကြတဲ့အခါကိုဦးနဲ့လိုက်ဖို့ဆုံးဖြတ်ပြီးထွက်လာတာကိုဦးပဲအချိန်မျိုးပဲရရနွေကိုဦးလက်ကိုလက်တွဲမဖြုတ်ဘူးကဲဒါဆိုလဲသွားကြစို့ဒီမြတ်ကုန်းတက်တယ်မှာညအိတ်လို့မဖြစ်ဒီတော့ထဲမှာတောတောင်အကြီးစားတွေမရှိပြီမဲ့တောကြောင့်တောဝန်းနဲ့အစိပ်ပြင်းတဲ့မွေဆိုးတွေရှိတယ်ညဘက်ဆိုရင်ဒီကောင်တွေအပြင်ထွက်တတ်တာဒီမြတ်ကုန်းတက်တယ်မှာကိုရိုနှစ်ယောက်အတွက်မလုံခြုံဘူးကားလနဲ့လည်းနေရပြီးတော့ဒီမှာတက်တဲရှိမယ်လေမြို့ကတည့်ရသူတွေတည်ကြတယ်ဒီတော့အခုတည့်ရတော့ဘက်ကိုသွားမလားလို့တည့်ရတော့ရွာမြို့နဲ့6မိုင်กว่าဝေးရဒီတော့ရနေကားကိုကြင်ကြင်မပန်မောင်းသွားနိုင်တော့တည့်ရတော့ရွာနဲ့အနည်းဆုံးတော့တဲ့အထိရောက်နိုင်တယ်တည့်ရတော့ရွာမှာမိတ်ဆွေရှိလို့လားကိုဟင်းအင်းဒါပေမဲ့အန်တီဥပ္ပန်နဲ့ဥယျာဉ်တစ်ခုရှိရအဲ့ဒီဥယျာဉ်ထဲမှာပြင်အောင်အိမ်တိတ်တိတ်လေးရှိရအစတော့အဲ့ဒီဥယျာဉ်ခြံကဥပ္ပအောင်ဆွေလူပိုင်တာဥပအောင်နဲ့အန်တီဦးကခင်ကြတယ်။ဥပအောင်ကသူစနီဆုံးသွားတော့ဒီဥယျာဉ်မှာဆက်မနေချင်းလို့အန်တီဦးကိုအတင်းထိုးရောက်သွားတာ။အန်တီဦးကမလို့ချင်းပေမဲ့ကုညင်းအနေနဲ့ဝဲလိုက်တာလေ။တခါတလေအန်တီဦးအုံနောက်ရှင်အပန်းဖြစ်တဲ့ပုံနဲ့အဲ့ဒီဥယျာဉ်အိမ်လေးမှာလာနာတယ်။ဒါဆိုရင်လည်းအဲ့ဒီတော့ကောင်းတာပဲ။ဒီလိုနဲ့ကားပေါ်တက်ပြီးတော့မောင်းထွက်လာတယ်။အချိန်တက်မှရဲ့နဲ့အိမ်ပြန်မြောက်တဲ့သမီးကိုဥမယောင်တယောက်ကားမောင်းမီရောလိုက်ရှာကြည့်လေရဲ့။စီယာဦးကနှွေကိုခေါ်သွားတယ်လို့ယူဆစရာဖြစ်လာတယ်။ထိုယူဆချက်ကရှင်ထဲမှာဝန်းနေလာရတယ်။အပြင်မှာဦးမင်းအောင်ကမြို့ရဲစခန်းဝင်လိုက်တယ်။သမီးနှွေစီယာဦးနောက်ကိုလိုက်သွားတယ်ထင်ကြ။ရဲကိုအသိပေးဖို့ဖြစ်လေရဲ့။ရဲအုပ်ကသူရနဲ့တွေ့လေရဲ့။ဦးမင်းအောင်ကမောင်သူရကိုအကျိုးကြောင့်ပြပြလေရဲ့။ဆရာစုံစမ်းသမျှကျွန်တော်လည်းသိပြစေဆရာ။ဒီအမှုမှာဆရာသမီးနှွေရဆရာဦးနဲ့ပတ်သက်နေပြီမို့ဆရာစုံစမ်းတော့မယ်မယ်ကျွန်တော်ရိပ်မိပါတယ်။ဆရာတီးသမျှကျွန်တော်တီးပြစီဆရာဥမေအောင်အိမ်ပြန်ရောက်လာတော့ဥဖေညိုထိုင်ဆောင်နေရယ်ဘာထူးသေးလဲဥမေအောင်မထူးသေးပါဘူးဥဖေညိုရာအခုတမင်းတွေမှာဥနောက်ကိုလိုက်သွားတော့မအုပ်အတွက်ပိုးပြီးကောင်းနေတယ်ဘလို့ပိုးကောင်းတာလဲဒီလိုလေဒေါ်တီတီဥသိဆုံးမောကမောင်ဦးရဲ့ပျော်ကလုံးဝမပါဘူးလို့ကြုံယုံကြည်ထားတာခမရနားရှုပ်သွားတယ်ထင်တယ်ဥဖေညိုတမင်းတွေလိုက်မသွားပဲအိမ်ကိုပြန်လာရင်ကျောပါမောင်အပေါ်တန်တရားကင်းတာလွယ်ပြီမောင်ဦးအတွက်ဘာမှဆောင်ရွက်ပေးမှာမဟုတ်ဘူးအခုကျုပ်သမီးတွေသူနဲ့အတူပါသွားတော့ဒေါ်တီတီဦးသိဆုံးတာမောင်ဦးတရားခံမဟုတ်ဘူးဆိုရုံချီချက်နဲ့တရားခံအစ်စ်ကိုဖော်ထုတ်ဖို့ကျုပ်ကိုစွမ်းညံစွမ်းရှိသလားစုံစမ်းတော့မှာလေဒေါ်တီတီဦးရဲ့အကြောင်းသိချင်တယ် तू ဟာအပြူကြီးနော်ဟုတ်ပါတယ်ဒေါ်ရီလက်နဲ့အရက်သမားဦးဒေစာကိုလက်ထပ်တာတော့နှစ်ပေါင်းဘယ်လောက်ကြာပြီလဲနည်းနည်းလေးတော့ပြန်စဉ်းစားကြည့်ရမယ်ဥဖေညောကမျက်နှာချက်ကိုကြည့်ရင်စဉ်းစားလေကျုံမမိတလို့ဆိုရင်တော့လွန်ခဲ့တဲ့26နှစ်လောက်ကဖြစ်မယ်ထင်တယ်ကိုဒေစာနဲ့ရီလက်တို့လက်ထပ်ပြီး3နှစ်လောက်ကြာမှတာဦးလေးဇေယျဦးကိုမွေးရလို့တွက်လို့ရတယ်ဒေါ်တီတီဦးရီလက်နဲ့စီစီတွေညီအမ3ယောက်ထဲနော်ညီမ3ယောက်မှာအကြီးဆုံးဒေါ်တီတီဦးကအခုလိုတိတ်ချမ်းသာနေပြီတိတ်ဆုံးတော့ဒေါ်ရီလက်အငယ်ဆုံးစီစီတွေဖြစ်ဖြစ်ဘာလို့မချမ်းသာလဲတကယ်တော့ညီအမ3ယောက်ဟာမိဘရဲ့တည်ဆုံးအမွေရမယ်ဆိုရင်ရီရီလက်ရောစီစီထွေးရောချမ်းသာရမှာပေါ့သူတို့ညီမတော့အောင်စလုံးမိဘအမွေမရဘူးဥမယောင်ရဲ့အမွေမရတဲ့အပြင်သူမိဘယူထားအကျိုးယူတာဒေါ်တီဦးကဆက်ပြရတာအဲ့ဒီအချိန်မှာပထမဦးဆုံးထွက်ပေါက်ရှာတဲ့အနေနဲ့ကိုဒေစာနဲ့လက်ထပ်လိုက်တာဒေါ်တီတီဦးချမ်းသာတာကိုတူးကိုချောစီးပွားရေးမှာတတိရှိရာအမ်လုပ်ငန်းလုပ်တဲ့နေရာမှာတတိရှိရာစွန့်စားတာလက်မြင်တာဆိုတာရတော့တော်တီတူရဲ့အရေးအချင်းတွေလို့တတ်မှတ်ရမှာပါဥဖေညောအဲ့ဒီငွေပင်ငွေရင်တော်တီတူဥဖေရရမလဲငွေတိုးချေးပြီးလောက်တာလားတအူးတယောက်ကထူထောင်ပေးရလားအဲ
umai apa yang mahu teri yare, ku cawe suai lule. Tadi di unam jadi tak sih keure lupa. Ku cawe ya yoyo yang way tamam aku, seni na, cawe no padam yaro, cun teriu makai na, riba male cun ne, ku cawe siya, kengkeng uwa air cun teri ne pada depan yare, cuto yara. Tadi di uwa ku cawe ne lama tapi bula. ku cawe lama thala yare, jodih ti song doara. Mandalim jadi nama ia thabama. Kau jauh ya, tu mian dah luti dua arah. Di tuentah biasa musola, puhutan ni. Erah, takkan apa be? Solo jinara, kau jauh itu dua biar nama. Titi uah, siapa yang tu dah cinta lara? Kala halap jauh arah, jauh jengkeri yang tenaria. Tengah utam musi yang lupa jauh arah. Biar jauh titi uah, tu mian ibu mac jenek curi le, kongsi lain lain ni. Jauh lau tak mizin dia be. Kau jauh mete gengaroh, tua titi uah, kau jauh upah biobi, siwa ini terlalu deh tabaroh. Kau jauh titi dua biar na, tu siwa longan ini terlalu deh ka, upah luma be. Ayo, perlu kau leswa, upenyo mami lah. Tiada tiada, cuma tiu umia. Ayo cima juga le, kau longan ini kau, tua he lai lokan iyo, tapi tadi mete kami yo lah. Ayo kamyah tiu je, kau tak senop je, si si dua je meiji bala. Siapa si dua biar, tuju ramu baby asin eh. Jawa coba, tetapi sama sahaja malam eh. Tuhan demi hujan piya, kau di sana lebawa mali. Tuh sema, jaga channel orang ramai naja. Umi awak ni upenyo no, sekarang sabda tua ni eh. Jaga aku tuhan kau bawa semai, umi awak piala ni eh. Ajaran tuh kupi lalu siapa nak kora? Jaga bawa, jaga ni awak ni, tetapi jiwa dah, tetapi dia awak bala eh. Eri kau bawa luah, uai ni. Tiada doa ujian tamabe, nyuma sih lawe. Apa yang mati tiada doa yang ame. Pas kami mila lo, yang kau doa apa lain ay? Cecik apa? Doa ma, motor kau sih, rumah sih banyak hadu lo. Siapa yang ajam jara? Uwan tu lai kau ayam ne, paman terlalu mewah. Siapa sih yang kau pilih ne? Eh, siapa lai cikgu la korawa? Tuna umi ayam ne, upenyo no lai lage. Tuhu alon, siapa uye kau cikjarre? Kutuan yang ia tanyakan, kare masih apa ini ya? Ha, di mana ya? Dashboard ane mah, terus untuk kau tu ya. Kutuan apa lagi deh? Yang terdahulu dalam eh. Ha, seni siri, zaman itu naik musang macam ya? Tosi si tu ya, siapa ulu itu awal esok? Yang terdahulu apa ya mah? Di yang terdahulu, tadi tu yang terdahulu sura mana? Tapi siapa itu awal apa buat? Tapi macam mana dia? Tetapi makhluk mereka susah lagi dalam perjuangan mereka tu lah. Tu kadang juga di biasa itu dah yang ni mem. Siapa guru yang mesti lupa lu? Kau caca ni mereka tu lah. Eh, angge kau bayu saya kau cina. Tapi apa siapa? Di itu dah belu yang siapa le? Pemu bini yang la le, betul apa tua le suap dia ne? Tadi dia uha palu dia le, betul apa pelu? Di sini suap bawi wah. Dia di yang itu le, di dash juga belu yang ni le, betul teh dah le suap sungsi ya mem. Tuna umi awak ni upenyo le, sekarang ni berpian lain lah. Tiada doa ma, siapa uye bau ten si la siya. Enhara engkau matiu. Umi awak ni upenyo no ha, dua kau sini show lah. Uda sen tosi siru engi yau ni aja, uda sen lano sade. Pukul ina ba, di sini lano li jengkau mubeh ne, bayar lah ya le. Laja ba, engi yau maro engi wen le ba. Umi awak ni upenyo, agen ni lagi jaya, agen ni mah tosi si tuh tiny ye. Kumi awak ya, kupenyo, sinu ber senja cibo, mama uti song doa, cuma belau si ti kaya le. Ti bawa le, kudu ingin kau kau lecane ti arah sura, cuma ingin kau muda u ken saya arah. Lalu ye tenayu luce nane, amai ye macam sah sah dah adoyong, ti si ayah lu, siapa zaman ayah lai dah. Lagi dah dia sura. Tidur bawa masih sih tu, tapi kalau saya tidak jari sih dulu, nampak kalau kita ini jari masih sih tu masih ni apa? Cukup awal me, jadi di uye jadi nampi terdah terdah, siapa ulat eh paham tuau, khusus soli apa? Tanya do do dene ma, siapa uye kasih niau, siapa aku tu lah teringat biar tua jia, siapa uye jasbo ane ma, siung terdah yo, tanya amya itu mungkin lewuh jadi nayo, tu ya lo. Pongsan siapa ni? Siapa tu yang wanita tipis tipis tengah lagi dah? Eh, ale, mubin. Masih si tu yang alu ya mama.
อุ้มแม่ออกไปสกาวจ้ารอมันสิสิด้วยอ่ะเห็นกันเนี่ยผิดตัวเลยอุตส่าห์เลยลาดูเอออตัวเลยจ้าจ้าส่วนเสียอู้เยียพันมีตัวไปบ่ไม่มีอู้เปล่าเสียอู้พันมีเนาะกิ้งสาวอีอาล่ะตุลุผิดเดี๋ยวส่วนเสียอู้ก็เปียกเปียกไหนมาอุ้มแม่จูกาเลยเสียอู้ตีไปพันมีสิเช่นอะไรบ่จ้ามาเสียอู้เนี่ยป่าตัวเลยจูดมีหนูเปียกยามา หนูว่าเสียอู้ก็เข้าตัวละลุงเฮรี่โอที่เว่ยมานี่ตาเสียงมองเสียงเลยชิดตัวเนี่ยตาสวยอวิสิวสาวทุ่งเสียไปเลยสวยตัดดีมือสิยาบ่กูเลยมาอู้ก็ตั้งมีหนูสกอตัวมีมาห้องไหนมั้งหนูกูร่างไล่ตัวละพี่มาบ่กูตาเสียงหูตียาดอกอุ้ยจ้าอู้ไม่เอาเปียกเปียกเลยไปละกูบอกได้สวยเสียอู้ก็ตียาดอกมาสีไหนเนี่ยเขาเจออู้ไม่เอาจูกาเลยเปียกว่ากำลังรู้เส้นใจเนี่ย ที่รู้เปล่าแต่ยาดอมาตัวที่ที่อุ้มจ่าที่เงาไว้ถ่ายอุ้ยยังอีสิเอ้ยยังน้องเราปั้นเชนี่อ่ะบ่เจ้าเอ็งเลี้ยมามีบูจ่าพิสูจน์ว่าพารีอ่ะส่งสิเอ้ยหนูเลยป่าตัวเลยส่วนน้องเอรีอุ้ยยังเจ้าเอ็งเลี้ยมาตุลุนี่เขาคู่เอาไหนเนี่ยอุ้ยเป็นยังไงเปล่าเลยเนี่ยในบ้านกูตัดเส้นตัวที่ที่อุ้ยอ่ะตัวเส้นเวลาเนี่ยแต่ยาดอมาชีดมีอุ้ยยังเลยอ้าลงเวลาหน้าเว้ยอ่ะกูอ่ะอุ้ยยังจะกูเรียกเว
Eri uyang wei dah men, siapa uti lah? Tiada, mama uti kahli enak yang nama, siapa uti kau tua ali? Tazoi no, siapa uti kau ni apa sih nai? Labia, jodoh alang sih aku tu lah kau bi, eri uyang lay tua lah jola. Mau tu lah wah kau tua men sih no, cuma lay tua ulu, umi yang wah beli le, balu le. Siapa pun yang bawa beli, siapa uti tu sih ni, nuri wah pun ama. Sesekian biasa, sesebi temui nuri pun lucu lama. Mau uo temui nuri, siapa pun awak cuma cie bu. Umi awak mulai, cakap lemah lagi tu. Kamu apa dah? Mau dulu aku kau tahu biar udah sen. Di luar sana umi awak belum lucu le. Cakap tu luar itu yang betul me. Siapa uneh nuri, kasih semua mian robi mu, kau buat sen cara. Siapa umi awak udah tak kuda kuda apa sih me? Kuya lalu si senyian lui malo, suai ipa lare. Suai aku siya uang layu le. Lui bata yu ke meku, atemat temen lui pare, pungai lime. Ni zaman si lui ya, negu gara ma masih ya pungai, tanin si ale macam nawau, pungai si lodi lau kan suai pilu pila rabo. Kaya namai lau sawi lare, tenai caca show labi ma, uyan caya pina engliu show lare. Siya uang ti engliu. Andi itu yang tu yang pula mo, si nasi mana yang liu tayu bi mitor lai de. Nui Thai ni, li cuma siwe dolan usah kaya la, pemain ni mabo, la Thai. Kupu aku nale thabare, la siaw ni aci ni ne, nui aku bama luang kaya ma piu yau suah, ku kenyu thare. Padahal si senai, ini sedih kupi lama mau dah. Nampak ku hat tang jamala, ju jamala suah, ku mimi thabau. Aku la lang kyo. Nui pemimpin bangsa lagi ramu, naik sisi net bone, tangkai nawan nui. Ku dah nampi oke bare, nui ku nama like bare lu. Oh, andi u ku tak dah mampu dah, balut tahun itu ija amale, andi u ku muda me, nui lew ne. Ke bare nui ya, tiaw nasa bare me, mana biar bapie mule suam tu ija su, aku su ku bay sabi, nui le sayo bo. Mibo ya caw ene ma. Andi u anak ye kama, sendiri pialu, nuzi deja kopi ne, gay mau cari sih ye. Biar mibo ma, kas mibo le sih ye. Biar susu, zaman ini usai bi, mibo sih usah tua le ye. Nyeong ku, nui le lai me. Ku u biar le dah me, caw ene ma, sih kari sih le ye. Nui aje nui de le, si nui de, pepe u meh al teri ame ye. Nui mye ini le lai bi ne. Nui aku unek kuya lai piya ma, aku lupa tenai tamasheno kuya lai pi macami ma, tumaru e ma, tumae ku uye pipi e, tongyang ni cami luci juga ya, aku ya, mana makai dobi, si nui ane kopi piore, niau ta kopi ta gicau sami wan pica e, ku senza le nui, dia ini macam cakui, nampai me iu suan senza la, ku uang andi tu ya tu yang kau kau beli.
ကိုဒီမှာခုန်နေမယ်လို့ဘသူမှပြောမှမထင်ပါဘူးအန်တီဦးကကိုတိတ်တဘောမတွေ့ဘူးအန်တီဦးမသေးခင်ကအကျိုးတော်ဆောင်ရှိနေဥပန်းအေးနဲ့တူတူတိတ်တိုင်မင်နာတွေရှိတယ်အဲ့ဒီတိုင်မင်နာတွေကအန်တီဦးရဲ့ပစ္စည်းတွေကို့တဝက်အန်တီထွေးကိုတဝက်ပေးဖို့တိုင်မင်နာဒီတော့အန်တီဦးတည်သွားပြီကိုပါထောင်တန်းကျိုးတန်းအပြစ်ခံရရင်အန်တီထွေးတယောက်တည်းပိုင်ဆိုင်ခွင့်ရသွားနိုင်တာကိုဒါဆိုလဲကိုဦးတဘောပဲလေဒီဥယျာဉ်အိမ်လေးကနေဘယ်လိုဆက်သွားမလဲအခုအချိန်မှာဘတ်စကားတွေတော့မပြေးတော့ဘူးဒါပေမဲ့ကုန်တင်လော်ရီကားတွေကတော့ညပိုင်းမှာမောင်းနေရှိတယ်တရက်တော့ရွာကားလမ်းထွက်ဆောင်ပြီးတော့လော်ရီကားနဲ့လိုက်သွားရင်6မိုင်လောက်ရဲ့စကန်တာကိုရောက်သွားနိုင်တယ်စကန်တာရွာမဟုတ်ဘူးကားလမ်းဘေးမှာထရန်ကဖတ်မှုနဲ့တင်းအိမ်ယူဆောက်ပြီးတော့အဲ့ဒီမှာထမင်းခောက်ဆွဲလက်ဖက်ရင်အပူအိမ်အားလုံးရောက်နေဆိုင်တွေတန်းစီရှိတာဒါဆိုလို့ရှိရင်ဒီစကန်တာမှာလူပေါင်းစုံနဲ့ကြောက်ရွံ့ကောင်းတဲ့နေရာပေါ့နော်ကိုပြောမယ်နွေဒီအမှုနဲ့ပတ်သက်ပြီးတော့ဘယ်နည်းနဲ့မှအဖမ်းမခံဘူးကိုအသက်တာအသေးခံမယ်နွေစဉ်းစားကြည့်ကိုတိတ်ချစ်ပြီးတိတ်အားကိုတဲ့အန်ဒီကကိုလည်းပြန်ချစ်ပြီးတိတ်စေတနာထားတာလူတွေအားလုံးသိရဲ့လူတွေကကိုကိုကျေးဇူးရှင်ကိုပြန်တက်တဲ့ကောင်ဆိုပြီးရဲအဖမ်းခံရလက်ထဲမှာဝိုင်းကြည့်ရမယ်တန်းကိုမခံနိုင်ဘူးနောက်တစ်ချက်ကကိုကရှောင်ပုံးနေရပဲအန်ဒီကိုဘသူတက်လဲဆိုတာစုံစမ်းမယ်အဲ့တော့စကန်တာရောက်ရင်ကားကြုံနဲ့နှွေမျိုးပြန်ပါကိုတကယ်စစ်မှန်တဲ့အဖြစ်ကိုအင်ကယ်ဦးမင်းအောင်ပြန်ပြောပြပါနှွေပြန်ပါနော်ဟင်ဟင်နှွေကိုဦးသွားရအောင်ပဲလိုက်ပါနှွေပါတော့ကိုဦးအမရေမလုံနိုင်အောင်တတိပီနိုင်တာပေါ့နှွေကစေတနာမေတ္တာနဲ့ဆွတ်လိုက်ပါဦးဇေယဦးတလို့မရချစ်သူနေကဥယျင်အိမ်လေးကထွက်ခွာလာခဲ့ကြတယ်တွက်ကိမ့်မှန်နဲ့သူ့တော်နောက်ကျသွားပြီရှုပ်တရတော့ဥမေအောင်ကဖြာခင်းထားတာကိုတွေ့ရကြသမီးရှင်မိဘစိတ်ပူခြင်းပူပန်မိရဲ့သို့တော်ဖြာခင်းထားတာဖျားဆင်ရှိအပြင်ဘက်မှာမြည်တော့ဝင်ဖြစ်စေဒီပြင်တော်အိမ်လေးမှာဇေယဦးနဲ့ຫນွေတို့ဝင်ရောက်သွားတာတော့တေးကြလာတယ်ဦးသက်ဆင်ကမကြည်မနက်နဲ့ကျုပ်တို့တနားလောက်စောရောက်လာရင်အုပ်မိနိုင်တယ်ဦးဖိညောကမတွေ့ရလဲပြန်ရောမောသူတို့တော်ရောက်စလုံးပြန်လာတယ်ဦးသက်ဆင်ရောသူ့အိမ်ရှိမှာချပေးပြီးဦးမေအောင်ကဦးဖိညုံနဲ့အတူဆက်မောင်းလာတယ်။ပြီးတော့ဦးဖိညုံလည်းသူ့ရဲ့ခြံဝါမှာပဲခြာတာပဲဦးမေအောင်ဆက်မောင်းလာတယ်။ဦးမေအောင်ကဦးတေစာအရှိမကားရပြီးတော့အိမ်ထဲကိုလျှောက်လာတယ်။လာပါဦးမေအောင်။ကျုပ်တင်ကုတ်လိုအိမ်ကိုဦးမေအောင်လိုပုတ်ကိုကြီးလာတာဂုံယူပါတယ်။တတိမကြီးလည်းကြွားသွားရောကျုပ်လည်းအပေါ်စားတော့အရက်ကိုမိဝဲရတဲ့အစဉ်ကြွားသွားတာပေါ့။ဦးမင်းအောင်ကခယူနာတက်စွာနဲ့ငွေဆက်ကိုထုတ်ပြီးဦးတေစာချီမှာချပေးလိုက်တယ်။ဘာလဲ။ကျုပ်နဲ့ဦးမင်းအောင်ခမီးခက်နဲ့တော်ရမှာဆိုလို့အရက်ဖို့ထောက်ပံ့တာလား။ကျုပ်မယူ။ခမည်းပေးရငွေကိုမယူ။ကျုပ်စိတ်နဲ့ကျုပ်ဆုံးဖြတ်လိုက်ပြီးမနှက်ဖြတ်မနှက်ကစားပြီးတော့အရက်မတော့တော့အလုပ်ကောင်းကောင်းပြန်လုပ်မယ်။ဘသူစီအားမှပတ်စံတောင်းနဲ့လုံးမလုပ်တော့ဘူး။ကျုပ်ပဒိန်ကောင်းကောင်းလုပ်တတ်တယ်။ကျုပ်ရဲ့ပဒိန်လက်ရာဒီမျိုးမှကြောကြောကြာကြာဖြစ်ခဲ့တဲ့လက်ရာပါ။အခုလဲကျုပ်အရက်ဖြတ်ပြီးတော့ပဒိန်အလုပ်ကိုပြန်လုပ်တော့မယ်။ဒါဆိုလို့ရှင်အရက်ကြောင့်ပျက်စီးသွားတာပေါ့ဟုတ်လား။ဘယ်ရတာအရက်ကြောင့်ပျက်စီးရဟုတ်မလဲ။အများအမြင်မှာတော့အရက်ကြောင့်ဘဝပြတ်တာပေါ့။ဒါပေမဲ့ကျုပ်တကယ်တမ်းဘဝပြတ်တာဇေယဦးကြောင့်ပဲ။ပြောရမှာရှက်တဲ့ဦးမင်းဟာကျုပ်ပြောလေကျုံနွားဖြစ်လေပဲ။ကိုပေါင်ကိုလန်ထောင်းစွာမျိုးကြီးဖြစ်နေတာ။ရှင်ထဲမှာကြိတ်ပြီးမျိုးတိတ်ထားရတာနှစ်ပေါင်းများစွာကြာသွားပြီ။ဒါပေမဲ့ခုတော့တည်တည်ဦးလဲတည်ပြီ။ဇေယဦးလဲခွေပြွက်ဝပြပြရပြီကျုပ်ရင်နဲ့မျိုးသိခဲ့ရဖွင့်ချလိုက်ရပြီပေါ့ခမည်းနားထောင်မလားပြောပါကိုတေစာကျုပ်စိတ်ဝင်စားစွာနဲ့နားထောင်ပါမယ်ပြောရရင်ကျုံမိမရီလက်အကြောင်းအစာပြီးပြောရမှာပဲရီလက်ကတိတ်ကိုချောတဲ့မိန်ကလေးရီလက်ရမိဘတွေကြွယ်လွန်သွားတော့သူတို့မှဘာမှမကြံဘူးကြားကြောင်ရီချက်ကကျုပ်လူကောင်လက်ခံမှုလက်ထန်တာလေအဲ့ရောကျုပ်ကစီးပွားရေးဟန်ပမာရှိရအောင်ဒါပေမဲ့ရှိလက်ကကျုပ်ကိုလက်ထပ်ပေးမယ်သူ့နောက်ကျောင်းကတိတ်မရှင်းဘူးချစ်သူရှိတယ်သူချစ်သူခံမရောမမြော်လင်းတော့တာကျုပ်ကိုလက်ထပ်တာကိုဒီစားလက်မခတ်ခင်ကရှိလက်မှာခိုင်မင်းရှိမှမသိဘူးလားသိသားပဲကျုပ်ကရရှိလက်ကိုတိတ်လို့ခြင်းနေရလေဒါကြောင့်လက်ထပ်တာနှစ်နှစ်ကျော်လောက်အထိတော့ဘာမှမဖြစ်ဘူးကျုပ်ပဒိန်လုပ်ငန်းကလည်းဝင်ငွေကောင်းတယ်ဖြစ်ချင်တော့ကျုပ်တို့လက်ထပ်ပေးနှစ်နှစ်ကျော်မှခိုင်မင်းပြန်ရောက်လာတာခိုင်မင်းကမြို့ပြန်မလာပါဘူးဒီကောင်ကတက္ကသိုလ်ဘွဲ့ရပြီသားပညာတတ်မှုတခြားမျိုးမှာတင်းတည်းရှိနေရလေအဲ့ဒီတော့ရင်မှာတီတီဦးနဲ့တွဲနေကိုကျော်ဝေဟာတည်ဆုံးသွားတယ်တီတီဦးကအဲ့ဒီအချိန်မှာစီးပွားတက်ပြီးချမ်းသာနေပါပြီ
Do you go to with the Daviana? Did the Ua long at a key triama, a polo larabo? She lego a pop picore, Joe Gamalipo canquade, Managel. Dillo to Umanet did the Una Lida, do thou mahobo, do mana Lida, a jam yavio, came in a chain to yalo, piluria, pure lare. Joe Changu do yaro, she laga, she utata, do mana dola abetria, came in a saturamio, matrio. Eh, Janima, she laga. ตุ้มมาโกวินชื่อนี่เว้ยเอ้าจุ๊กเสิมไม่ตันนั่นนี่จ่อปังเว้ยอ่ะโกวินไม่อ่ะเว้ยติติอู้เนี่ยอพอไล่มาเว้ยที่โกวินยะตะล่ะลูกตันเตยอ่ะผิดเด้จุ๊กเสิมเดมาชีละยะโกวินอ่ะไข่มิ้นเนี่ยยะเลยลูกสุสเว้ยรออจี้เจสกาเมียเว้ยตุ้ไม่ยอมมาปังเลยสุบิเอี้ยเซนตัวอ่ะจุ๊กกูน่ะกวามะไม่กวาไหนนะถ้าเป็นแม้เสี่ยวจ้ามานานเลยรอเป็ดไม่ขอเว้ยถ่าไล่เด้ไอ้เฉยอ่ะซะเว้ยจุ๊กเสิมเนี่ยไปรออะย
ตัวว่ายังว่าเกี่ยวกับเนี่ยคือถ้อยมาตุนยามาว่าทับไปขอตัวละชิลล่าจะจับไปมั้งนี่มาคือตัวยานี่เปลี่ยนละเปลี่ยนละเฉยชิลล่ามาโน้ตสกุลเดียวปลาลาไปเลยคือตัวมวยอะไรเปลี่ยนเลยไอ้กัลยาเสียอุเบสวาเปลี่ยนสามลูกดีกว่าเลยอากูตัวกลางเลยเลยเนี่ยกูที่จะเสียอุยีแล้วก็มวยพาวิเปลี่ยนละรอกูที่จะเนี่ยยีแล้วเปลี่ยนเปล่าละเปล่าหน้าบอบยาไอ้เช่นสับไป จู่มาเลยสีบ้าเปลี่ยนอะไรไปสีบ้าเปลี่ยนเลยเช็ดเต่าเลยสีเลยส่งยอจู่บอกว่าอย่าทำมาแบบนี้เลยด่ะคุณเจนที่สูบาร์อ่ะคำนี้สีเลิกกูเปลี่ยนบ้างเนาะสีเลิกอะใครไม่น่าจะตัวเอเยี่ยมอยู่ด้วยกันบุล่ะไอ้อาจารย์เปล่าว่าคันเนี่ยจู่เนี่ยเปลี่ยนบ้างไหมสีเลิกตีส่งเนี่ยที่ใครไม่น่าจะตัวเอเยี่ยมลงมาไม่ตัวยาวพี่ก็จู่ยังโน่นเอาเลยตีที่คันตัวละแต่ก็สูจู่กูจะทักกันไปใครไม่น่าตัวบ้างก็ยามาบอก ที่อะไรเสียอู่อ่ะใครไม่เนี่ยยายตาเข้ามาเขาเยล่าลูกจู่เปลี่ยนด้วยเปลี่ยนเหรอคำยังงูตาต้องเปลี่ยนอยู่ตัวบ้าอู่เมียตุ้มยาปีกันอ่ะเลยอยู่วิโตเนี่ยตัวกูอยากยืดเฉยจะพี่ไปสู้ยกเก็บเปล่าเท้าจู่ตั้งเงี้ยสาวอยู่บีบีที่เนี่ยสาวอยู่ประตูไปยามันลำแข็งเอาไปประเดี๋ยวเสียเปลี่ยนลงไหมลูกส่งพี่ไปได้ปะแต่ก่อนเนี่ยเสียเนี่ยยังไม่กูที่ซะที่จะมาขัดกันเสียกูนี่รู้เรื่องส่วนเนาะจู่กูจังจ้าบ้าจู่
sign will let pick on me. Townsong a son jar a sign, Mara, me ain't tompwinare. Sign years away, ma, blue eyed yow tiny. The tabadu, mamma doya. Sign as she sat out of weary, think tabby. Booters a weary bomma, galatine we taint hardy. Say ya unenu, sign a win lare. Ha, do you attain jama, bear about talale? Tenoru monamaba uli, tenorum you are tolarawa. Go by public agaba. Utta yadoni disaganda jama, gato yatavi, piamalumiave, capia toluba. Manajama gajon and mule like tovio, quite a dipian wayamaba. Tata, tanya ite duo, tiu lagaba. Deco luyare, tina pegama di manabe, but do my decore to miss you. Coffee la payaro miaro, she knew miss yolue. Mibul and name bibi, eh, tamina hino jandire. Is a navy. Minu tami e hi uwe same sona. Guago kukasa yame. Tila lemsova ulu twibi. Sia unenuyo. Guago kubi tami sayae. Sia wapasanshimo. Lua isu dali eh. Diago takasa the way diangase. Nayo sarazo donajare. Genoruman. Dima danya debo, blow jam leuli. Minua monamaso diao de canu. Nga deo seo, sound tenao kao bime, the candy of the ya. Neon gua nya e deco do soe, deco do emabondo, sippy ma la cayamelo, jaguelu tiria, yeria, me to dara. Minunia mabondo nga opia. Sia ua pia lite. Dane, minunia ga mauna maso, gamali emabondo nema, a paname, ume ane, mimabondi a jaro, uti sai. Nga yet the matis aule tire. Pinsinza ye yashi, ume aule tabure. I'm you, Nayetaka Yanya. Minu mona mamma hobu. Dina mutoka zabe. You are ye jetty pwe, gone as a candle yaw dore. You ma udizaita, see ya ua, do udo, tabi, tabi dore. Ela see ya udwe, wine pammy. New years again, booby look. Sakanda sani, alo, madora. Min malone, nana me mount pure. Dina doa manga luti. New years again, booyame. Nuya began say a big lady ya.
กูอุ้งเนี่ยสั่งเชิญรู้ไว้เพื่อตนาพิเนียร์ตุยอาจ้าเจ้าจังงี้จีนี่มีเสียอุ้ยเล่าชามัวตัวเล่นลายสั่งเชิญรู้ไว้ปลุกมันย้อนมาทายเสียอุ้ยเล่าว่าสาวอุ้ยพี่เล่ากูจะเข้าชาไรเดอุ้ยพี่ไม่เล่าเยอะหรอเบ้กูพาไปพิจารณาเลยที่รู้ยากูอันที่อุตส่าห์รู้สวยเยสแกนปมรู้เลยแต่เจ้ากูมีสิ่งไม่ดีใจใครเลยด่าท้าวสวยนุ่ยรู้ภาษาลมเลยกู ถ้าพี่ยามาบอกหนุ่ยเสียอุ้ยพี่สับไปไม่รู้เปล่าเลยแกอุ้ยพี่ขมย่าใจเนี่ยโอ้ขับกันเนี่ยสบายกันเลยทันอยู่หรอประตูแม่มาพอบุขมย่ามาพูดอะไรไปสิวิชิตมย่าเนี่ยเป็นสันชิตมย่าทบารีอยู่แกมิงเอาไปขอตัวมาเลยฮอริขมย่าเอกอะไรมาทัศน์สิชิตละคือก็มามาไหมขมย่ามามาจู่ก็ขมย่าเนี่ยจะมาท้าเดวีไปยาทันเลยไหมงาก้าวมาลุ่มยาวเปลี่ยนเนี่ย จีลบยาลุเปียมาเลยจู่ก็กะจังกังกังน่าเลยคุณน่าเวขมยาเปียวดีจีก้าเนี่ยมีอยู่ในยาตะขาหลอดตัวอะไรสู้งามิ้งข่อยมาไล่ผู้มาเลยมาเมาก้าเสียอูพิวมีนาวและตีตะลองเปียตุยไล่เดอูพิวน้าเปียนเลยจ้าตัวเลยกูถ้าบาลูด่าเลยเสียอูว่าอูพิวเปียนสวยทุบีน้าทะเลตีอยู่ไล่ด่าเนี่ยอูพิวว่าตุลันนับพันเนี่ยตุมีนาวก้าวเข้าไล่เดกู ไอ้ลูกเจ้าหลุดด่านุ้ยไม่ใจผู้กูเพี้ยวเล่าจิ๋วที่ลูกไปเล่าอย่างมันนุ้ยตัวกูเยสแกนปูปูที่จู้ซาเกะพาไปพี่ๆที่ลูกเจ้าหลุดด่านุ้ยไม่ใจผู้แกถ้าเป็นมันอาเจนอ่ะจะเบี้ยวตัวหลุดเล่าอูพิวจู้ก็จ้าหน่าเนาะจะแกเล่ามาอูพิวเลยสบายอันสวยอย่างเลยอาลงเต็มมีตัวไอ้เท่ๆไรเดอะแค่ไหนมันงั้นไม่มาเล่าเลยสาเท่าชีดีเออร่างอาตัวอยู่อ่ะไหม อุปโยคแค่ไหนวันอยู่เราเราก็ทานได้ดีเสียอุไรตัวเลยอุปโยคเปลี่ยนพลานเนี่ยก้าวต่อมาหมดเสียอุ้งไม่ไปเลยอุปโยคไล่หน้าเลยหนุ่ยก้าวเข้าเนี่ยไล่แกกูที่ลุยเนี่ยใช่แกมาทายไหมที่ลุยเลยไปลงมาพิบูหนุ่ยเลยใส่เทพองเวมาจ้าสอนเนี่ยไหมก้าวหน้ามาตัดทายไล่เลยอุปโยคก้าวสนุไล่เด การมาทัศน์ย่อติมาเจ้างามยุตอรันนักการเลงเวทีดาระงาเล่มังท่าเดียวเอ๋ยละจันเราไปชิมาเกี่ยวกับมิชิวยูฮาวยาวไอตัวบีที่รู้เนี่ยการมังท่าลากเกจ่าเอ๋ยที่นี่มาเดินสบายตัวเอ๋ยกูทำเจ้ากูเปลี่ยนมีสวยสันเลยจุดที่อาบ้านาเสบิจาร์ปริตาอาลงจิสุดมาเลยเช่